စန်းထွလာ channel ကိုနားဆင်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ဒူစန်းထွလာ channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါရစေ။ဒီတစ်ခါတင်ဆက်ပေးမယ့်အကြောင်းအရာကတော့ဘောဂဝတီနဂါးပြည်နယ်ပတ်သက်တဲ့အကြောင်းအရာကိုညဝေတင်ဆက်ပေးတော့မှာဖြစ်ပါရစေ။ကျမတို့ရဲ့ channel လေးကိုစိတ်ဝင်စားတဲ့ဆိုရင် like and subscribe လုပ်ပေးပြီးတော့ဘေးနားကခေါင်းလောင်းလေးကိုနှိပ်ပြီးတင်ဆက်သမျှဗီဒီယိုတွေကိုအားပေးဖို့အတွက်လည်းဖိတ်ခေါ်ပါရစေ။ဒါဆိုရင်တော့မကြမီချိန်တွင်းမှာစတင်ဖတ်ပြတင်ဆက်ပေးပါမယ်ရှင်။နာဆင်သူပရိသတ်များရှင်တိုင်းနဲ့ပတ်သက်တဲ့အကြောင်းအရာတွေဟာလူလောကမှာအမှန်တကယ်ရှိတယ်ဆိုတာကိုလက်ခံယုံကြည်ပါသလားလို့မိကုန်မိပါစေလက်ခံယုံကြည်တယ်ဆိုရင်တော့ဘောဂဝတီနဂါးပြည်နယ်ပတ်သက်ပြီးတော့ဖတ်မှတ်ထားသမျှကိုမျှဝေတင်ဆက်ပေးမှာဖြစ်ပါတယ်ရှင်ဘောဂဝတီနဂါးပြည်ဟာအမှန်တကယ်ရှိတယ်ဆိုပြီးတော့စာပေကျမ်းခံတော်တော်များများကရေးသားထားတာကိုဖတ်ရှုရပါတယ်ဘောဂဝတီနဂါးတို့ပြောဆံရာနဂါးပြည်ဟာမဟာသမုဒ္ဒရာအောက်မှာတည်ရှိရဆိုပြီးတော့ရေးသားထားပါတယ်။ဗုဒ္ဓမြတ်စွာဘုရားဟာမိမိရဲ့ညံတော်နဲ့နဂါးပြည်ဟာတကယ်ရှိကြောင်းလူပြည်နဲ့ဘလောက်ဝေးကွာတဲ့နေရာမှာရှိကြောင်းကိုလည်းဘုရားဟောဆက်တွေမှာအတိအကျဖော်ပြထားတာကိုလည်းစာပေကျမ်းဂန်တွေမှာရေးသားထားပါတယ်။မြတ်ဗုဒ္ဓဟောကြားထားတဲ့မဟာသမယသုတ်တော်ကိုအနတ်အတိတ်တွေကိုလေ့လာကြည့်မယ်ဆိုရင်လည်းပဲနတ်နဂါးတွေရဲ့အမည်နာမတွေကိုဖော်ပြရေးသားထားတာကိုလည်းသိရှိပြီးဖြစ်ပါတယ်။ဒါ့အပြင်ယရနာတုတ်တော်နဲ့ကျန်တဲ့တုတ်တွေမှာလည်းနဂါးပြည်ဟာတကယ်ရှိကြောင်းကိုဟောကြားထားတာကိုလည်းသိရှိရပါတယ်။မြတ်ဗုဒ္ဓမဖြစ်မီဘောဂဝတီနဂါးပြည်မှာဗုဒ္ဓနဂါးမင်းဘဝနဲ့နေထိုင်ခဲ့ကြောင်းအတိတ်တော်ကိုဆောင်ပြီးဟောကြားထားတဲ့တရားတော်ဇတ်တော်ကျင်းတွေကိုလည်းသိရှိပြီးဖြစ်ပါတယ်။မြတ်ဗုဒ္ဓဟောကြားခဲ့တဲ့တရားတွေဟာမှားယွင်းစရာအကြောင်းတော့မရှိပါဘူး။ဘောဂဝတီနဂါးပြည်ဟာမဟာသမုဒ္ဒရာအောက်မြင့်မူတောင်ရဲ့အောက်ခြေရေထူးမှာတည်ရှိပါတယ်။ကမ္ဘာမှာရေထူးဟာ80ရာခိုင်နှုန်းရှိတဲ့အတွက်၃ပုံပုံ2ပုံကိုရေထူးကလွှမ်းမိုးထားကြောင်းကိုလည်းသိပ္ပံပညာရှင်တွေပြောကြားထားပြီးဖြစ်တဲ့အတွက်အဲ့ဒီရေထူးမှာပဲနဂါးပြည်ဟာတည်ရှိပါတယ်။မိမိတို့ရဲ့အတိတ်ကံဆွမ်းအားကြောင့်ဗိမ္မာန်တော်တွေဖြစ်ပေါ်လာပါတယ်။အဲ့ဒီဗိမ္မာန်တော်ရဲ့တောက်ပမှုဟာလည်းမိမိရဲ့ကံဆွမ်းအပေါ်မူတည်ပြီးတော့ဖြစ်ပေါ်လာတတ်ကြပါတယ်။ဒါကြောင့်စိန်ရွှေငွေမြဖန်ယရနာမျိုးစုံစီကျဲထားတဲ့နဂါးပြည်ဟာကမ္မဇီတိဖြစ်တဲ့အတွက်ရေထူးမှာပဲတည်ရှိတယ်ဆိုပြီးတော့စာပေတွေမှာဖော်ပြထားပါတယ်။တိုက်ဆိုတာကတော့ဗုဒ္ဓသာသနာနဲ့ဆက်ဆက်နေတယ်လို့ယုံကြည်သူတွေအများပြားလည်းရှိပြီးဖြစ်ပါတယ်။တိုင်နန်းတွေထဲမှာဆိုရင်တိုက်ချုပ်တိုက်အုပ်တိုင်နန်းရှင်စတဲ့အတွင်းစည်းတွေရှိပါတယ်။ဘလူးတရေတပတ်စတဲ့အပြင်စည်းအဆောင်တွေလည်းအများအပြားရှိပါတယ်ရှင်။တိုက်အများစုဟာဖျားစီတွေမှာနေထိုင်ကြပါတယ်။ဖျားကြောင်းကန်တွေအပြင်တောတောင်တွေကြောက်ကူတွေအတွင်းမှာလည်းနေထိုင်တဲ့တိုက်တွေလည်းရှိတယ်ဆိုပြီးတော့စာပေတွေမှာရေးသားထားပါတယ်။ဇေဒီတဲတဲ့ကောင်းမှုကိုပရိသရစ်မင်းတွေလက်ထက်ကပဲအများဆုံးလုပ်ခဲ့တာပါ။ဖျားဇေဒီတဲတဲ့အခါမှာဌာပနာတိုက်သေးကိုရွှေငွေကြောက်တံပဒံများစတဲ့တန်ဖိုးရှိတဲ့ယရနာတွေထဲ့သွင်းမြုံနယ်လေးရှိပါတယ်။ရည်ရွယ်ချက်ကတော့တစ်ချိန်မှာဖျားဇေဒီတွေပျက်စီးသွားရင်ပြန်လည်အသစ်တည်ဆောက်ဖို့အလှငွေအဖြစ်ထဲ့သွင်းဌာပနာခြင်းပဲဖြစ်ပါလေရှင်။ဒါကိုတချို့လူတွေကဖျားစေရီတွေအပေါ်ယုံကြည်လွန်ပြီးတော့မိမိတန်ဖိုးထားတဲ့လက်ဝတ်ရတနာတွေကိုဖျားမှလှူကြတဲ့သူတွေလည်းအများအပြားရှိပါတယ်။အဲ့ဒီရတနာတွေကိုမတမာသူတွေယူမဆိုးပြီးတော့မင်းမိန်နဲ့လူတွေကိုဇတိပြီးတော့အဆောင်ဖြစ်လဲရှေးရခင်တုန်းကတာဝန်ပေးခဲ့တာဖြစ်ပါတယ်။အဲ့လိုမျိုးဇတိခံရသူတွေတချို့မှာနှစ်စိမ်နှစ်ဖူးစီးနှစ်တွေဖြစ်ကြပါတယ်။အများစုကတော့တစ်စီပိတ်တာတွေဖြစ်ကုန်ကြပါတယ်။နှစ်စိမ်တွေဟာတိုက်အတွင်းစီးတဲကိုရောက်ပြီးတော့ဘလူးတပတ်တွေဖြစ်သူတွေကတော့တိုက်ရဲ့အပြင်စီးဖြစ်တာဝန်ယူပြီးတော့လူဒန်းထားတဲ့ရတနာတွေကိုစောင့်ရှောက်ကာကွယ်ရတာပဲဖြစ်ပါတယ်။လောဘကြီးပြီးတော့သာသနာကိုမကြည်ညိုတဲ့အောက်လန်းစရာတွေကတိုက်တွေတူပြီးယရနာတွေယူဖို့ကြိုးစားတတ်ကြပါတယ်။အောက်လန်းစရာကြီးတွေဟာဘလူးတပတ်စတဲ့တိုက်ရဲ့အပြင်စည်းတွေကိုအသာအရာအနိုင်ယူနိုင်စွမ်းရှိပါတယ်။ဒါကြောင့်အောက်လန်းမိစ္ဆာတွေရဲ့ရန်ကနေပြီးတော့ကာကွယ်နိုင်ဖို့အတွက်ကုဝေဒာနမင်း၊ဝေယုပခနမင်းစသည်တွေက
တကူကြီးမားလာတဲ့စတုမဟာရာဇာနတ်တွေလွတ်ပြီးတော့တိုက်ချုပ်အဖြစ်တာဝန်ပေးအပ်ကြတယ်ဆိုပြီးစာပေကျမ်းဂန်တွေမှာရေးသားဖော်ပြထားတာကိုမျှဝေပေးလိုက်ပါတယ်။ဒီနေရာမှာတိုက်ချုပ်ဆိုတဲ့အနက်အဓိပ္ပာယ်ကိုဆက်လက်ရှင်းပြပါမယ်။တိုက်ချုပ်ဆိုတာဟာတကိုးကြီးတဲ့တမာဒီဝနဲ့ဖြစ်ပါတယ်။တိုက်ချုပ်တွေရဲ့တောင်းဝင်ဝတရားကတော့တိုက်တစ်ခုချင်းစီရဲ့တီရှိယာနေရာအဆောင်အင်အားယရနာဘလောက်ရှိတယ်ဘလူမျိုးထိမ့်သိမ်းထားတယ်ဆိုတာကိုစည်ရင်ပြုစုထားကြရပါတယ်။ဒီနေရာမှာမိမိတ်အာနာဇက်နဲ့တရဝါတွေရဲ့တေကန်နီးစိတ်ထားမှာတော့အံ့အားသင့်ပွေကောင်းလာပါတယ်။မင်းမင်းနဲ့ဖျားထဘနာတွေကိုစောင့်ရမယ်ဆိုပြီးအမိတ်ပြီးအသက်ခံရသူတွေဟာတခြားပုံဌာနတွေကိုမရောက်ဘဲနဲ့ဒီဖျားရဲ့စီးရီးမှာပဲပိတ်တာတွေနတ်စင်းတွေအဖြစ်နဲ့ဥစ္စာတွေစောင့်ရခြင်းမှာစိတ်ဆန်းကြယ်သလောက်ကံကလည်းဆန်းကြယ်တတ်တယ်ဆိုပြီးမှတ်သားထားရမှာဖြစ်ပါတယ်။အဲ့ဒီအဆောင်တွေကိုလူတွေကဥစ္စာဆောင်လို့ခေါ်ဆိုတာပဲဖြစ်ပါတယ်။တချို့လူတွေဟာကိုယ့်ပစ္စည်းကိုဆွဲပြီးတော့ဥစ္စာဆောင်ဖြစ်ကြတာတွေလည်းရှိပါတယ်ရှင်။တကူရှိတဲ့ပိတ်တာမျိုးတွေဖြစ်ပြီးတော့ဝိမာနိကပိတ်တာဆိုပြီးခေါ်ဆိုသမုတ်ကြပါတယ်။ကလတ်တိုက်၊မွန်တိုက်၊ရှမ်းတိုက်အစရှိသဖြင့်အမျိုးမျိုး꽌ပြားခြားနာကြပါတယ်။တိုက်တွေမှာငကားဆက်ဟာအများဆုံးဖြစ်ပါတယ်။ရေငကား၊ကုန်းငကားဆိုပြီးတော့လည်းနှစ်မျိုးရှိပါတယ်။အဲ့လိုမျိုးငကားတိုက်ကလာသူတွေဟာပူခြင်း၊ကတ်ခြင်း၊နှုတ်ဆီးခြင်းတွေပြုတတ်ပါတယ်။တိုက်ဆွဲနဲ့တခြားပဋ္ဌာန်းဆက်အနွယ်တွေဟာတော့ဇယိုက်လက္ခဏာတော်တော်ကိုဆင်တူပါတယ်။ပန်ထွားဆက်၊ရှင်စောပူအဆက်၊အမရော်စောမွန်လာအဆက်၊ပကံဆက်၊အင်းဝါဆက်အစရှိသဖြင့်အဆက်အနွယ်တွေဟာလည်းတိုက်ဆွဲလိုမျိုးပဲဇယိုက်လက္ခဏာဆင်တူတတ်ကြပါတယ်ရှင်။ဘောဂဝတီငကားမေရော၊အမရော်မြာနန်းတွေ၊ကြိုက်ခမီငကားမေရော်လိုမျိုးအဆင့်တွေကတော့တကိုးကြီးမားလာတဲ့စတုမဟာရတ်အနွယ်တိုက်ချုပ်တွေပဲဖြစ်ပါတယ်။တိုက်ချုပ်တိုက်အုပ်တိုင်နန်းရှင်တို့ဟာကုသိုလ်ကံလျောက်တကူအစွမ်းကွာခြားကြပါလေရှင်မြမပြီမာတော့လူပြောများတဲ့နဂါဆက်မှန်သမျှဟာဇတုမဟာရာဇနမင်းဝီယူပခနဂါမင်းရဲ့အနွယ်တော်နတ်တွေပဲဖြစ်ပါတယ်အနွယ်အလိုက်အစိမ်းရောင်အနီရောင်ရွှေရောင်တွေလည်းရှိသလိုငကဖြူတွေလည်းရှိပါတယ်ဥစ္စာဆောင်တွေဟာလူပြည်နဲ့ပြည်တိုက်တဲ့စာရာတွေကိုလှည့်လည်ရောက်ရှိကြတတ်ပါတယ်။လူပြည်ကိုလာရောက်ဝင်စားသူတချို့ကတိုက်ကိုပြန်ရပါတယ်။တချို့ကတော့စတုမဟာရာဇအထက်နဲ့ပြည်ရောက်တည်အထီးလည်းရှိပါတယ်။လူဝင်စားတိုက်ဆက်တွေကိုသူ့ရဲ့အဖွဲ့သားတွေကအမဲလိုလိုလိုက်လံစောင့်ရှောက်လေးရှိတယ်ဆိုပြီးတော့လည်းစာပေတွေမှာဖော်ပြထားပါတယ်။ဘလိုမျိုးလိုက်လံဆောင်ရှောက်လဲဆိုရင်အိမ်မက်တွေမကြာခဏပေးခြင်းပုပ်ကိုထူးတွေနဲ့စုံစည်းပေးခြင်းတွေလည်းရှိပါတယ်။တားရဲ့ဖွဲ့စည်းပုံကိုစာပေတွေမှာရေးသားဖော်ပြထားတာကတော့တိုက်ချုပ်ဘိုးဘိုးတော်အောက်မှာတိုင်နန်းရှင်တွေရှိပါတယ်။သူတို့ဟာလက်တွေရဲ့တကိုးလိုမျိုးအစွမ်းသိတ္တိရှိပါတယ်။တိုက်တွေဟာအများအဖြစ်နေရာအတိတကျနေကြပေမဲ့လိုအပ်လာရင်တိုက်ချုပ်ရဲ့အစီအစဉ်နဲ့နေရာရွှေ့ပြောင်းရတာတွေလည်းရှိပါတယ်။အခုနားဆင်နေတဲ့သူတွေအနေနဲ့လည်းတိုက်ဆက်ငကားဆက်ရှိတယ်ဆိုရင်ကိုယ်တိုင်သိနိုင်ပါတယ်။ဘယ်လိုမျိုးသိနိုင်လဲဆိုရင်ငကားဆက်ရှိသူကပူးတာ၊ကတ်တာ၊စီးတာတွေလုပ်တတ်ပါတယ်။ဓာတ်စကားတွေလည်းပြောတတ်ပါတယ်။ဓာတ်စကားဆိုတာကတော့မိမိပြောလိုက်တဲ့စကားတွေကမှန်သောစကားတွေဖြစ်တာများပါတယ်။အိမ်မက်ထဲမှာမွေတွေကိုမကြာခဏမြင်မှတ်ပါတယ်။ငကားမဲ့တော့ရုပ်ထုတွေ့မဲ့ဆိုရင်အလုံးကုန်မှချစ်ခင်နှစ်သက်ပါလိမ့်မယ်။ပရိသတ်ကြီးစီမှာအမှန်တကယ်တိုက်ဆက်ရှိတယ်ဆိုရင်တော့အကြံဉာဏ်ပေးချင်တာကသီလကိုလုံအောင်ထိန်းပါ၊မေတ္တာအမြဲမပြတ်ပွားများပါ၊ဆရာသမားကောင်းထံ၊ဆရာတော်ထံမှစီးကပ်သင်ယူပါ၊ထူးခြားတဲ့အတိတ်သူအမြင်တူးတွေရရှိလာမယ်ဆိုပြီးတော့လေရေးသားထားတာကိုမျှဝေဖျက်ပြတင်ဆက်ပေးလိုက်ရပါတယ်ရှင်။တိုက်ကလာသူအများစုအထူးသတိပြုရမှာကတော့တိုက်ကနေလူပြေလာသူအများပြားကဖရာတရားကိုလုံးဝမေ့လို့မရပါဘူးဒါနာသီလဘာဝနာနဲ့ဆရာသမားကောင်းထံမှာတေချာလေးလာစီးပူပြီးတော့ဘာသာတရားတွေပို့လုပ်ပေးတာကုသိုလ်ကောင်းမှုတွေလုပ်ပြီးတော့မိမိရဲ့ကောင်းမှုကုသိုလ်တွေကိုလည်းအမြအတမ်းပေးဝေခွဲခြမ်းစိတ်ဖြာပေးမယ်ဆိုရင်မိမိလည်းကောင်းမှုနဲ့နေရာကိုရောက်ရှိမှာဖြစ်တယ်လို့မိမိရဲ့အရင်ဘဝအဆက်ဆက်ကတော်ဆက်ခဲ့တဲ့ဆွေမျိုးတွေလည်းကုသိုလ်ကောင်းမှုတွေကိုမျှဝေရရှိမှာဖြစ်ပါတယ်ဆိုပြီးတော့ပေရီရဲ့ရေးသားချက်တွေကိုမျှဝေတင်ဆက်ပေးလိုက်ရပါတယ်ရှင်
ဟုတ်ကဲ့နားဆင်သူများရှင်အခုမျှဝေပေးခဲ့တာကတော့တိုက်အကြောင်းနဲ့တိုက်ဆက်တိုက်နွယ်တိုက်ချုပ်ရဲ့အဆင့်အဆင့်အကြောင်းအရာတွေကိုမျှဝေဖျက်ဖျက်တင်ဆက်ပေးခဲ့တာဖြစ်ပါတယ်ရှင်ကျွန်မတို့ရဲ့ထူးဆန်းထူလာ channel လေးကိုလည်း like and subscribe လေးလုပ်ပေးပြီးတော့ဘေးနားကခေါင်းလောင်းလေးကိုနှိပ်ပြီးတင်ဆက်သမျှဗီဒီယိုတွေကိုအားပေးဖို့အတွက်လည်းဖိတ်ခေါ်ပါတယ်ရှင်နားဆင်သူပရိသတ်များအားလုံးကိုလည်းထူးဆန်းထူလာ channel မှာကျေးဇူးတူပဲတင်ရှိပါတယ်ရှင်